Hallelujah ချစ်တော်ကြီးကိုမောင်နမတခင်ရှုနာမ၌အားလုံးကိုမင်္ဂလာပါ Amen ခနာစုတောင်းရောက်အဖနာမတော်ချီးမွမ်းပါれ Christmas ကိုဘလို့ကြိုဆိုရမလဲ Christmas ရဲ့နည်းနည်းတဲ့ယာရိကိုနားလေခွင့်ပေးပါတခင်ခရစ်တော်ရဲ့မြေကြီးပေါ်ကြွာလာခြင်းရဲ့ယူဝဲချက်ကိုသာ၍ပိုင်ချပြီးသဘောပေါက်စေပါတကောကြီးသောလက်တော်ရဲ့မှာအံ့နံပါれခံယူရမယ့်နှုတ်ကဝတ်တော်အဖေတန်ရှင်းသောဝိညာဉ်တော်ဘုရားဖွင့်ပြပါအရှင်ယေရှုနာမ၌ယိုသေးစွာဆုတောင်းရေး အနံပါလေဖဖျာအာမင်ချက်တော်ကြီးကိုမောင်နမကဘာနဲ့အဝမ်းခရစ်စမတ်ကိုကျင်းပကြတယ်ကျွန်တော်တို့လည်းခရစ်စမတ်ကာလာတွေကိုရောက်လာပြီဆိုတော့ခရစ်စမတ်ရဲ့နောက်ွယ်ကပါလေဘယ်အရာမဆိုတ డే တည်တဲ့အရာရှိတယ်ပြီးမှပောက်ပွားလာတာမဟုတ်ဘူးလားအပင်တစ်ခုပြစ်ဖို့မျိုးစေ့ဆိုတာလို့တဲ့ခလေးတယောက်မျိုးဖို့ပရိဒေတွေယူနေဆိုတာလို့တဲ့ခရစ်စမတ်ရဲ့ တဲ့တည်တဲ့အရာခရစ်မတ်ရဲ့နောက်ွယ်ဆိုတာရှိပါတယ်ဒီနေ့ခရစ်မတ်ရဲ့နောက်ွယ်ဟာဘာလဲဒါလေးကိုကျွန်တော်အ धिक အထားပြီးဝေငှကျင့်တယ်ရှင် लु ကာခရစ်ဝင်အခန်းကြီး1အပိုင်းငယ်28ကနေကျွန်တော်စဖတ်ခြင်းပါတယ်ကောင်းကင်တမန်သည်ရောက်လာလင်ခြေစူးတော်ကိုခံရတော့မိမတင့်အာမင်္ဂလာဖြစ်စေတည်းထာဝရဖရာတိတင်နက် အတੂရှိတော်မူဤပင်သည်မိမတ္တကာတို့ထက်မြတ်စွာသောမင်္ဂလာရှိသည်ဟုပြောဆို၏ကောင်းကင်တမန်ကမာရီကိုပြောတဲ့သင်ဟာမင်္ဂလာရှိတယ်မိမတ္တက ಾರಿ ထက်မြတ်စွာသောမင်္ဂလာရှိတယ်ဒါနဲ့မာရီကလည်းအောင်းအိုးနေတယ်ဘာကိစ္စနဲ့ငါ့ကိုမင်္ဂလာရှိတယ်လာပြောနေတာလဲဒါနဲ့မာရီကပြန်မေးတယ်အပိုင်ငယ်20နဲ့6ဖြစ်ပါတယ်မာရီသည်ထိုစကားကိုကြားလျင် ဆိုင်နှလုံ ग, းမငိမ်မဝှက်ရှိ၍ဤနှုတ်ဆက်ခြင်းကအဘေတို့နှုတ်ဆက်ခြင်းဖြစ်လိုက်မီနီးဟုတွေးတော်ဆင်ကျင်၍နေဤကောင်းကင်တမန်ကလည်းမာရီကြောက်ရွံ့ခြင်းမရှိနေသင်္သည်ဖယားတိုင်ရှေ့တော်၌မြင်လာရပြီကောင်းကင်တမန်ကပြောတယ်မာရီစိတ်မလုံရှာနေတရင်ကောင်းပါလာနေဘာတရင်ကောင်းများလဲ เต้นดิบริษตรีซ้วยอยู่ล้วยตาหยอกจ้าโกพွားเมินไล่มีโทตาโกเยชูอมิภิแม่ยามิฮ่ามารีตั่วတော့ลั่นเสียอีตูก็หยอกจ้าเนี่ยตะคามะมะเนิบูบูซิเซ่ท้าเดยอทัตဆိုတော့ก๋องเล่တော့ရှိတယ်だแม้ตูก็ยอทัตเนี่ยมะเนียได้อูล่ะตรุญูท้องสรรอะยะဆိုอย่างยอทัตเนี่ยตูก็ซิเซ่พี่ตา มัจามีလက်แท่တော်มาอตูเน่တော်มาหม่ำပါเด้ธรรมิเม้ล้อๆเสตะคามะယောက်จ้าเน่ณีธีด่าหมอบพูอะคูก้องกิตะมันลาပြောด่าบาเลตาယောက်จ้าเลโกนิโกวินส่องว่าเม้จี้เม็ดตอดูพิมเม้ไอ้มวยเดะเกลีเลกาแก่ตินดอရှင်พิมเม้ฮ่ามาริอะย่าลั่นตวาดเลยบาพี้โลเล่ หาดิไกษาไม่ผิดไหนมุเลยตู่อเปียวเลยซิเซ็ดทาเละหลุนะเล็ดตองไม่แทะอาธีบุตะนี่เปียวตู่ตู่มะเนียธีบุบะโลลุตูกโควินซาวโลผิดมะเลถ้าเปียดตะนาเป้บาผิดโลเลซือลูชิงยตู่ลูမျိုးดิอะตั่วယောက်จาลิตยอกเนโกซิเซ็ดปีตูเนอะอตูมะเนียเกมาโกวินซาวนาโรฮอล่าแมะตะบาวซ้นแกยิอะตันดิเยชิเด တို့ဂျူးလူမျိုးတွေကကြောက်ခဲနဲ့ပေါက်တတ်တာတို့ဟိုတရားယုံသွားပြီးစီရင်ခံရတာတို့အမျိုးမျိုးရှိတယ်လေဒီအပြင်ဒီမင်းကြီးတွေတယောက်ဟာပတ်ဝန်းကျင်မှာအရှက်တကွဲလေးဖြစ်နိုင်နေမှာမဟုတ်လားဂျိုတန်နဲ့တူတူတော့မနေသေးဘူးဘယ်နဲ့ကိုဝင်ရှိလာလဲအရှက်ကွဲနိုင်နေလူဒဂါရဲ့သရွေးခွက်ထဲမှာပတ်လက်မျောသွားနိုင်နေအချိုးနေနိုင်နေလူတွေအမျိုးမျိုးသူ့ကိုကဲရဖို့အကြောင်းဖြစ်လာမှာမဟုတ်လား ထတူတွေလက်ခံမှုအင်မတန်ခက်ခဲတယ်ဒါနဲ့ချက်ချင်းပဲမာရီကဒီကိစ္စကိုဘာပြန်တုံပြန်လိုက်လဲဆိုတော့အခန်းကြီး1အပိုင်းငယ်30နဲ့၄ကျွန်တော်ဖတ်ပြပါမယ်မာရီကလည်းဤအမှုရာသည်အဘယ်သို့ဖြစ်လိမ့်မည်နည်းအကျွန်ုပ်သည်ယောက်ျားနှင့်မဆက်ဆံပါဟုကောင်းကင်တမန်အားပြန်ပြောဤဘလို့ဖြစ်နိုင်မှလဲဒါမဖြစ်နိုင်ဘူးကျွန်မတကားမှာယောက်ျားတွေနဲ့အိပ်ဘူးရမဟုတ်ဘူး ဒီကိစ္စကိုသူလက်မခံဘူးမပြည့်နိုင်ဘူးဘလို့လို့ပြည့်နိုင်မလဲပြန်ပြောတယ်ဒါနဲ့ကောင်းကင်တမန်ကသူ့ကိုထပ်ပြောတယ်အပိုင်ငယ်35ကောင်းကင်တမန်ကလည်းတန်ရှင်သောဝိညာဉ်တော်သည်ပင်အပေါ်သို့တက်ရောက်တော်မူ၍အမြင့်ဆုံးသောဖျားကြီးဒကောအာนุဘောတော်သည်ပင်ကိုလွှားမို့လိမ့်မည်ထိုအကြောင်းကြောင့်ထိုတန်ရှင်သောသားသည်လည်း ဖယားသခင်တားတော်ခုခေါ်ဝော်တမုတ်ချင်းကိုခံရလိမ့်မိ။ကောင်းကင်တမန်ပြောတယ်။ဘာမှမပုံနဲ့မာရိ။ဖယားသခင်ရဲဘုံတင်းပေါ်မှာတက်ရောက်လာတယ်။ဖယားခင်တကောတော် ਨੇ တန်ရှင်တော်ဝိညာဉ်တော်အဖြစ်ပြိတ္တရီယူမြေ။ဖယားသခင်ရဲတားတော်လို့မွေးတဲ့ခလေးကခေါ်ဝော်ချင်းခံရမြေ။ဖယားရှင်သူကိုကောင်းကင်တမန်အဖြစ်စကားပြောတယ်။ ဟာတအားရိုက်ခြောက်ချခြာเสียရပဲမလွယ်ဘူးเนาะသူ့နေရာမှာနေပြီးစဉ်းစားကြည့်ရောတက္ကသိုလ်ကိုအထင်လွဲသွားရင်ဘယ်လိုလုပ်မလဲပတ်ဝန်းကျင်ကလူတွေသူ့ကိုအထင်သေးဘယ်လိုလုပ်မလဲဆွေမျိုးတွေကအမျိုးမျိုးသူ့ကိုဝေဖန်လိုင်းသူဘယ်လိုလုပ်မလဲသူ့ရဲ့မိဘတွေဆွေမျိုးသားချင်းတွေသူ့ကိုဘယ်လိုထိမလဲအများကြီးပဲတွေးရင်တရင်ကောင်းဆိုတာတစ်ဖက်ကတရင်ကောင်းဟုတ်ပေမဲ့ ตะแฟหลูอั่วตั่วတော့မလွယ်ဘူးเนาะချက်တော်ညီโกหมောက်တော့မနောက်ဆုံးတော့မာရီပါပြန်ပြောလေลูกาคันจีတေးအပိုင်ငယ်38ကိုဖတ်ပါမယ်မာရီကအကျွန်ုပ်တီထာဝရဖျားဤကျုံမှဖြစ်ပါဤကိုတော်ဤစကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေသောဟုဝန်ခံပြီးမှအရေးကြီးတဲ့ဝန်ခံပြီးမှ ကောင်းကင်တမန်ဒီမာရီထမသွားလိမ့် ਈ မာရီပြောတာသိရှင်တယ်ဘာរីပဲဖြစ်ပါစေဂျမကကိုရော့ရဲ့ဂျုံမဖြစ်ပါတယ်ဒါကြောင့်ဂျမအပ်တာမှာဂျမဘဝမှာကိုရော့အလိုတိုက်ဖြစ်ပါစေလို့ဝန်ခံပြီးမှနောက်ဆုံးမာရီဘာလုပ်လဲဝန်ခံလိုက်တယ်နော်ရှင်တော်ကြီးကိုမောင်တို့မှာခရစ်စမတ်တခုရဲ့နောက်ွယ်မှာမာရီရဲ့ဝန်ခံခြင်းရှိတယ် ဘလိုပဲဂျုံဂျုံဘသူတွေပါထင်လွဲလွဲဘသူတွေကဲ့ရဲ့ကဲ့ရဲ့ကျွန်မအတည့်ဘလိုပဲခိလာပါစေကျွန်မကကိုတော့ဂျုံမှာပါကျွန်မအသက်တာမှာကိုတော့ရဲ့အလိုအတိုင်းဖြစ်ပါစေဝန်ခံပြီးပါဝန်ခံချင်းရှိတယ်မာရီအသက်တာဝန်ခံချင်းရှိတယ်ဒါကြောင့်မလို့ဒီနေ့ချက်တော့ညီကိုမောင်နှမခရစ်စမတ်တစ်ခုရဲ့နောက်ွဲမှာ မေတော်မာရီရဲ့ဝ hey န်ခံခြင်းရှိတယ်နော်အာမင်သူဝန်ခံလိုက်တယ်တင်းရဲ့တတ်တာတွေမှာလေမာရီဟာဝန်ခံတတ်တကယ်သို့ကိုကိုတိုင်လည်းဝန်ခံခြင်းရှိပို့တိတ်ရေးကြီးတယ်နောက်တစ်ယောက်အကြောင်းကိုကျွန်တော်ပြောခြင်းအဲ့ဒါဘာတူလဲဆိုတော့ယောသတ်ရှမသက်ခရုရဲ့ခံကြီးတေအပိုင်းငယ်16သူအ í ခင်မောယောသတ်တည်သူတော်ကောင်းဖြစ်ရေ မာရီအတရေကိုမပြည့်စည်ခြင်းတော့ကြောင့်တိတ်ဆိတ်စွာဆွန့်ပယ်မိဟုအကြံရှိ၏မေရိုမာရီကကိုဝင်ဆောင်ပြီးအဲ့တော့ယောတက်ကလည်းမာရီရဲ့ဂုံတိတ်ခါကိုတံပေါ်ထားတဲ့အနေနဲ့ယောတက်ကတူတော်ခန်းဖြစ်တဲ့အတိုင်းမာရီကိုတိတ်တိတ်လေးထားပြီးမှထွက်သွားမယ်လို့ကြံစည်တယ်သူ ਨੇ တူတူနေပြီးတော့ကိုဝင်ရှိနေရင်မာရီအတွက်မကောင်းဘူး မာရီတိတ်ခါကိုငဲ့တဲ့အနေနဲ့အตาလေးထားပြီးထွက်သွားဖို့သူစဉ်းစားတယ်အဲ့လိုစဉ်းစားတဲ့အချိန်မှာဘုရားသခင်ကအိမ်မက်ထဲမှာကောင်းကင်တမန်အဖြစ်စကားပြောတယ်အပိုက်ငယ်20မထို့တော့ဂျန်စီွင့်နေစဉ်တွင်အိမ်မက်ကိုမြင်ရဒီမှာသာဝရဘုရားကြီးကောင်းကင်တမန်တီထင်ရှား၍ဒါဝိတ်အမျိုးရောသက်တင်ဤခင်မောမာရီကိုထိမ့်သိမ့်ရမိအခွင့်ကိုမစိုးရိမ်နှင့်ဤပရိဒိရေတီ တာရှင်သောဝိညာဉ်တော်ကြောင့်ဖြစ်၏ဖယားရှင်ကကောင်းကិតမအဖြစ်စကားလာပြောတယ်အိမ်မက်ထဲမှာယောသက်မစိုးရိမ်နဲ့မာရီကိုထားပြီးတော့ထွက်ပြေးသွားဖို့မစဉ်းစားနဲ့ဒီကိုဝင်ကတာရှင်သောဝိညာဉ်တော်အဖြစ်ရတဲ့ကိုဝင်ဖြစ်တယ်ဖယားရှင်ဒီကောင်းကិតမအဖြစ်အိမ်မက်ထဲကနေယောသက်ကိုစကားပြောတယ်ယောသက်ဒီသူတော်ကောင် ကေ <rium> ာင်းတော့အကြံစီပဲသူ့မှရှိတယ်မကောင်းတာမတွေးဘူးဒါပေမဲ့ဒီကနေ့ဖယားရှင်ဒီသူ့ကိုစကားပြောလာပြီစကားပြောလာတဲ့အခါမှာယောသက်လည်းမလှုပ်လဲဖယားစကားကိုဝှက်ခန်းတယ်ဟာလေလုယာခြေတော်ကြီးကိုမောင်းနော်မဖယားပြောရင်ပြောတဲ့အတိုင်းယောသက်ဟာဘလောက်ပဲကြံစီထားပါစေဖယားစကားကိုဝှက်ခန်းတဲ့အတတ်တာရှိတယ်သူ့ရဲ့အကြံစီကိုဖယားကစွန့်ခိုင်းတယ်တကယ်စွန့်လိုက်တယ်ဘာကိုဝှက်ခန်းလဲဖယားစကားကိုဝှက်ခန်းတယ် คริสต <Christmas S 2> ์มาสตะคูผิดละโบมาริเยวอขั่นจิงคริสต์มาสตะคูผิดละโบยอตะเยวอขั่นจิงตะมาจั้นสามาต่วยหะเดเอริวอขั่นจิงเยกกองจีมิงลาโกยอตะกอมาริเยวขั่นซาหะเดหมอบพูลาตะโลกาลองโกเคตเนชั่นคอริโดยอตะเนมาริโดซีมาลุษาติขั่นตวาระ ကောင်းစီကောင်းတယ်ဖခရရဲ့ကောင်းကြီးမင်္ဂလာကိုအာအိုးပဲတို့ကိုခံစားရတယ်။တို့အိမ်တောင်ထဲမှာဖခရဘုထေရှာတယ်။အာမင်တို့တို့နေတဲ့မြို့ဖခရဘုထေရှာတယ်။တို့တို့နေတဲ့နိုင်ငံဖခရကောင်းကြီးခံစားရတယ်။တကပဘာလုံးကောင်းကြီးခံစားသွားတယ်မဟုတ်ဘူးလား။အာမင် ታ ကြောင်မလို့ချစ်တော်ညီကိုမောင်တို့မှခရစ်စမတ်တခုရဲ့နောက်ွယ်မှာပါရှိလေဝှခန်တဲ့အတတ်တာရှိတယ်။ယောသရဲ့ဝှခန်ခြင်းနဲ့မာရိရဲ့ဝှခန်ခြင်းကြောင့် အိမ်တောင်မှာကောင်းကြီးဆွေမျိ ग ग ုးတွေမှာကောင်းကြီးယူရာတစ်မျိုးလုံးရဲ့ကောင်းကြီးနေတဲ့မျိုးနေတဲ့တိုင်းနိုင်ငံကောင်းကြီးခံစားရုံနဲ့မကဘူးတက်ကဘာလုံးကိုကောင်းကြီးဖြစ်စေတယ်ဒါကြောင့်ဒီနေ့ကျွန်တော်ရဲ့ဝေငါချက်ကိုအဆုံးသတ်ပါတော့မယ်အွန်လိုင်းကခွန်အားယူနေတဲ့မိဘညီကိုမောင်တော်မများခရစ်စမရဲ့နောက်ွယ်မှာပါရှိလေယုံကြည်သူများဤဝေခံခြင်းရှိတယ်ဖိယားစကားနဲ့ပတ်သက်လာရင်ဘလောက်ပဲလူဟာအန်ဒီယားရှိနေပါစေ ဝွန်ခံတက်ပါဖယားစကားနဲ့ပတ်သက်လာရင်ဘယ်တော့ပဲကောင်းတဲ့အကြံစီရှိနေပါစေဖယားရှင်စွန့်ခိုင်းရင်ဝွန်ခံတက်ပါဒါကြောင့်ခရစ်စမတ်တခွည့်ရဲ့နောက်ွယ်မှာကောင်းကြီးမင်္ဂလာတွေမြောက်များစွာကိုဖယားကပြင်ဆင်ထားတယ်ဘလိုနည်းနဲ့ယူမလဲဝွန်ခံခြင်းနဲ့ယူလို့ရပါတယ်ဒါကြောင့်မလို့ခွန်အားယူနေတော့မိဘညီအစ်ကိုမောင်နှမများအသက်တာထဲမှာဒီခရစ်စမတ်ကာလကိုဖျက်ဆီးတော့မယ်နော်ဖယားနဲ့ပတ်သက်ရင်ဝွန်ခံဖို့ဘာများခက်ခဲရှိနေလဲ CIA ဒီအချက်လေးရတော့လွယ်တယ်ဟွာတော့မလွယ်ဘူးเนาะအိမ်တောင်မှဖျားစကားနဲ့ပတ်သက်ရင်ခက်ခဲတယ်လဲဝန်ခံပါမာရီခက်တယ်เนาะအန်ဒီယေရှိတယ်เนาะအချက်ကျွေးနိုင်တယ်เนาะဝန်ခံလားဝန်ခံနေရောတက်ဝန်ခံလားဝန်ခံနေလွယ်လားမလွယ်ဘူးဒါပေမဲ့ဝန်ခံလားဝန်ခံနေအဲ့ဒီပုံမှာဖျားဘုံထင်ရှားတယ်ကောင်းကြီးမင်္ဂလာဖြစ်သွားတယ်အာမင် ဒီမိသားစုတင်းဆွေမျိုးတင်းတင်းတို့သင်အပ်တတ်တာကောင်းကြီးဖြစ်ဖို့ခရစ်စမတ်ကာလာတွေမှာဝွန်ခံခြင်းနဲ့ဖြတ်သန်းသွားဖို့ဒီနေ့နှုတ်ကွတ်တော်ဖြစ်ဝေခါပါတယ်ဝွန်ခံဖို့ခက်ခဲနေသောအရာများရှိရှိတဲ့နေရာကနေမတ်တည့်ရဲ့အတူတကစက္ကန့်ရဟာလေလုယာအဖာနာမတော့ချီးမွမ်းနေခရစ်စမတ်တော့ယေရှုတင့်မာရီနဲ့ယောသတ်တို့ဝွန်ခံတဲ့အသက်တာရှိတကယ်တို့ဒီနေ့မတ်တည့်ရပြီအသက်တာကိုစက္ကန့်နေတဲ့ကျွန်တော်တို့အရောက်တိုင်း ဝွန်ခံတတ်တော်သူများဖြစ်ပါမိကြောင်းကိုတော့နှိုးစော်တဲ့နှုတ်ကပတ်တော်အတွက်ကြည်စုတင်တယ်ကျွန်တော်မဆာအရောက်တိုင်းတက်တာကိုဆက်ကပ်နေတယ်အဖာဝွန်ခံဖို့ခက်ခဲတဲ့အရာတွေကိုတော့မြင်ပါတယ်အိမ်တော်ထဲမှာဝွန်ခံဖို့ခက်ခဲတဲ့အရာတွေရုပ်ကြည်သူချင်းချင်းကြားထဲမှာဝွန်ခံဖို့ခက်ခဲတဲ့အရာတွေအသင်းတော်ထဲမှာဝွန်ခံဖို့ခက်ခဲနေတဲ့အရာတွေအဖာလက်တော်ထဲမှာအပ်နှံပါတယ်ဝွန်ခံနိုင်တော်သူများဖြစ်ပါစေအဖာ အရှင်ယေရှုနာမ၌စူတောင်း၍အနံပါတဲ့ဖာဖျာအာမင်ဟာလေလုယာခရစ်စမရဲ့နောက်ွယ်မှာဝန်ခံခြင်းရှိတယ်ဘေကလူကိုနှုတ်ဆက်လိုက်ပါဝန်ခံခြင်းနဲ့ခရစ်စမကိုဝင်ရအောင်အာမင် God bless you